ဆောက်ထက်ကနေပြီးတော့ဒူးပန်နဲ့အိုဝါဖြူးဆိုတဲ့ပုံလေးကိုတစ်ချက်လောက်ကြည့်ပေးပါဒီမှာဆိုလို့ရှိရင်တော့အခုဒီပုံသဏ္ဍာန်လေးကိုမြင်ရမှာဖြစ်ပါတယ်။အဲ့ဒီမှာမမတို့က2 box ကိုအရင်သင်မယ်ဆိုရင်သူ့မှာခွဲထားတဲ့အုပ်စုလေးတွေကိုအရင်ဦးဆုံးပြောပြချင်ပါတယ်။ဒီ2 box ကိုသင်တဲ့အခါမှာမမကအုပ်စုလေးတွေခွဲပြီးတော့သင်ပေးမှာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင် selection 2တွေဖြစ်တယ် selection အုပ်စုလေးဆိုပြီးတော့ဒီမှာခွဲထားပါတယ်။သူ့မှာတော့ mood 2ရယ် lasso 2ရယ် quick selection ရယ်ဆိုပြီးတော့အုပ်စု3ခုပါပါတယ်။နောက်တစ်ခုကတော့ crop နဲ့ slide 2ဆိုပြီးတော့သူ့မှာအုပ်စုလေးခွဲထားပါဗါးဒါကတော့ crop ပိုင်းဖြတ်တဲ့အပိုင်းတွေကိုအုပ်စုခွဲထားတာဖြစ်ပါတယ်။နောက်တစ်ခု measuring 2ဆိုပြီးတော့ဒီမှာအုပ်စုလေးတစ်ခါထပ်ပြီးတော့ခွဲထားပါတယ်။ပုံတွေကို retouch လုပ်တဲ့နေရာမှာတုံးတဲ့အုပ်စုဆိုပြီးတော့မတော်ကဒီမှာ retouching 2ဆိုပြီးတော့ထပ်ပြီးတော့ဒီမှာအုပ်စုလေးခွဲထားပါတယ်။ဒီလိုပါပဲတခြားအုပ်စုလေးတွေနဲ့လည်းမတော်ကဒီမှာထပ်ပြီးတော့ခွဲခြားထားပါတယ်။ဒါကြောင့်မလို့မကအုပ်စုတစ်ခုချင်းစီကို chapter တစ်ခုချင်းစီအနေနဲ့သင်မှာဖြစ်ပါတယ်အခုအရင်ဦးဆုံးသင်မှာကတော့ selection 2တွေအကြောင်းကိုအရင်ဦးဆုံးရှင်းပြခြင်းပါတယ်ဒါကြောင့်မလို့ selection အုပ်စုထဲမှာဖြစ်တဲ့ပထမဦးဆုံး marquee 2အကြောင်းကိုရှင်းပြပေးပါမယ် file ထဲမှာရှိနေတဲ့ open နဲ့အခွေထဲမှာပါတဲ့ project file ထဲမှာရှိနေတဲ့ chapter 3ထဲမှာအမပုံတစ်ပုံကိုဖွင့်ပါမယ်မိမိနှစ်သက်တဲ့ပုံတစ်ခုကိုဖွင့်လို့ရပါတယ်အခုဒီမှာ marquee 2ကိုသုံးမှာဖြစ်တဲ့အတွက်ကြောင့်မလို့အရင်ဦးဆုံး2 box မှာ marquee 2လေးကိုသွားပြီးတော့ရွေးချယ်ရမှာဖြစ်ပါတယ်။ဒီ marquee 2လေးကနေပြီးတော့အရင်ဦးဆုံးရှင်းပြချင်တာကတော့ rectangle ကူလာ marquee 2လို့ခေါ်တဲ့ student diamond student ပုံတွေကို selection ပေးတဲ့သင်္ကေတလေးကိုသွားပြီးတော့ရွေးပါမယ်။ဒီမှာမမြင်ရဘူးဆိုရင်တော့ right click နှိပ်လိုက်ပါ။ပြီးတဲ့အခါမှာအပေါ်ဆုံးမှာရှိနေတဲ့၄ဓာတ်ပုံစံ selection ပုံသဏ္ဍာန်လေးကိုရွေးလိုက်ပါမယ်။သူနဲ့ပတ်သက်ပြီးတော့သုံးတော့မယ်ဆိုလို့ရှိရင်သူနဲ့ပတ်သက်တဲ့ two option မလေးကပြောင်းလဲသွားမှာဖြစ်ပါတယ်ဒီ option မကိုလည်းရှင်းပြပေးပါမယ်အရင်ဦးဆုံးဒီမှာရှိနေတဲ့ marquee 2လေးကိုယူလိုက်ပါပြီးရင်တော့ဒီမှာပုံပေါ်မှာ mouse နဲ့ဖိပြီးတော့ဇွဲပေးပါဒါဆိုလို့ရှိရင်မိမိလိုချင်တဲ့ပုံသဏ္ဍာန် area အတိုင်းကိုဇွဲလိုက်မယ်ဆိုလို့ရှိရင်၄ဓာတ်ပုံစံ selection လေးရလာမှာဖြစ်ပါတယ်အခုနောက်တစ်နေရာကို select ဆွဲမယ်ဆိုရင်အရင် select တွေကပျောက်သွားပါတယ်တကယ်လို့ဒီ၄ဓာတ်ပုံစံတန်ကိုမတို့က၄ဓာတ်အတိအကျလိုချင်တယ်ဆိုရင်တော့ keyboard မှာရှိနေတဲ့ shift ကိုဖိပြီးတော့ဆွဲလိုက်ရင်ဒါ၄ဓာတ်ပုံစံအတိအကျရမှာဖြစ်ပါတယ် shift ကိုမဖိဘဲဆွဲလို့ရှိရင်တော့အမတို့အလိုရှိသလိုအလှည့်ရလိုက်ဆွဲလို့ရမယ်အလိုရှိတဲ့ down line အတိုင်းဆွဲလို့ရမှာဖြစ်ပါတယ်တကယ်လို့ shift ကိုသာဖိထားမယ်ဆိုရင်တော့၄ဓာတ်အတိအကျကိုပဲဆွဲလို့ရမှာဖြစ်ပါတယ် order နဲ့ shift နဲ့ကိုဖိမယ်ဆိုလို့ရှိရင်တော့အမတို့ကဇာတို့ပွားလာပြီးတဲ့ပုံလေးပုံသဏ္ဍာန်အတိုင်းရမှာဖြစ်ပါတယ်order ကတော့ဒါသူကဇာတို့ကြီးလာတဲ့ပုံစံတန်းလေးပါ order shift ဆိုရင်တော့ဇာတို့လက်ကြီးလာတယ်၄ဓာတ်အတိအကျလည်းရတယ်ပေါ့အခုဒီမှာ selection တစ်ခုကိုဆွဲနေရင်လည်းနေရာရွှေ့ကျင်နေဆိုရင်တော့ keyboard မှာရှိနေတဲ့ space bar လေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ဒီမှာ selection ကို mouse မလွတ်ခင်နေရာရွှေ့လို့ရပါတယ် mouse လွတ်ပြီးသွားရင်တော့နေရာရွှေ့မယ်ဆိုရင်တော့ space bar ကိုလွတ်လိုက်ပါပြီးရင်ဒီမှာအလဲကားနေပြီးတော့ရွှေ့လိုက်ပါဒါ selection ကိုနေရာရွှေ့တာဖြစ်ပါတယ်အခုဒီမှာ selection 2တခုကိုဆွဲလိုက်မယ် mouse မလွတ်ခင်နေရာရွှေ့ကျင်နေဆိုရင် keyboard မှာရှိနေတဲ့ space bar လေးကိုဖိထားမယ်ဆိုရင် mouse မလွတ်ခင်နေရာရွှေ့တာပါ mouse လွတ်ပြီးမှနေရာရွှေ့မယ်ဆိုရင်တော့ဒီ select ရဲ့အလဲကောင်မှာဒီ selection 2လေးနဲ့ပဲအလဲကောင်ကနေရွှေ့လို့ရပါတယ်ဟောအခုဆိုလို့ရှိရင်မတို့က selection တခုဆွဲမယ်နောက်တစ်ခုဆွဲလိုက်မယ်ဒါဆိုရင်အရှိရ selection ကပြတ်သွားပါတယ်တကယ်လို့ဒီမှာလဲ selection တစ်ခုဆွဲကျင်တယ်နောက်ထပ်ဒီနေရာလေးမှာလဲ selection တစ်ခုဆွဲကျင်တယ်ဆိုပါတော့ဒါဆိုရင် selection ကိုထပ်ပေါင်းပြီးမှဆွဲမှရမှာဖြစ်ပါတယ်ဒီခါမှာတော့ two option မှာကိုတစ်ချက်နှိပ်လိုက်ပါဒီမှာ F2 selection ဆိုတဲ့ဟာလေးကိုတစ်ချက်ယူပြီးပါပြီးရင်အရှိမ selection တစ်ခုဆွဲမယ်အနောက်မှာ selection တစ်ခုဆွဲမယ်ဒါဆိုလို့ရှိရင်ဒီမှာ selection တွေကအရှိမလဲရမယ်နောက်မှာလဲရပါပြီ selection တွေကိုထပ်ပေါင်းတာဖြစ်ပါတယ် F2 selectionဟော selection တွေကိုထပ်ပေါင်းဘလို့ selection တွေကိုနှုတ်ချင်တယ်ဆိုရင်တော့ဒီမှာရှိနေတဲ့ subtract from selection ဆိုတဲ့သင်္ကေတလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီမှာအမတို့မိမိနှုတ်လို့တဲ့ selection မှာတွားပြီးတော့နှုတ်လို့ရပါတယ်တကယ်လို့ဒီမှာရှိနေတဲ့ insert with selection ဆိုတဲ့သင်္ကေတလေးကိုရွေးချယ်ထားမယ်ဆိုရင်တော့အမတို့အခုထပ်ဆွဲလိုက်မယ်ဆိုလို့ရှိရင်ထပ်တူညီနေတဲ့နေရာလေး selection ကိုပဲယူတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ထပ်တူညီနေတဲ့နေရာလေးပဲ selection ကဝင်တာဖြစ်ပါတယ်ဒီ selection ကိုဖျောက်ချင်တယ်ဆိုရင်တော့ keyboard မှာရှိနေတဲ့ control ရဲ့ D ရေကိုနှိပ်ပေးပါ။ဒါဆိုရင်တော့ဒီမှာ selection ကပျောက်သွားပြီဖြစ်ပါတယ်။ selection ဖွင့်လိုက်တိုင်းအစ်တစ်ခုလိုချင်တယ်ဆိုရင်တော့ new selection ကိုရွေးပြီးတော့ selection ဆွဲပါ။တကယ်လို့ selection ထပ်ပေါင်းမယ်ဆိုရင်တော့ F2 selection ကိုယူပြီးတော့ selection ထပ်ပေါင်းပါ။ subtract from selection ကတော့ selection ကိုပြန်နှုတ်တာပါ။
ထပ်တူညီတဲ့ဆက်လက်ရှင်လိုချင်နေဆိုရင်တော့ insert way selection ကိုယူပြီးတော့ဒီမှာလာပြီးတော့ရွေးချယ်လိုက်မယ်ဆိုရင်ထပ်တူညီတဲ့နေရာလေးကိုပဲယူတာဖြစ်ပါတယ်တကယ်လို့မတို့ဒီအပေါ်မှာ2 option ဘာမှသွားပြီးတော့မသုံးဘဲနဲ့ keyboard ကနေပြီးတော့ shortcut လေးတွေအနေနဲ့သုံးကျင်နေဆိုရင်တော့ပထမဦးဆုံး new selection လေးကိုရွေးထားလိုက်ပါဒီ selection ကိုထပ်ပေါင်းကျင်နေဆိုရင်တော့ keyboard မှာရှိနေတဲ့ shift ကိုဖိလိုက်ရင်သူကအပေါင်းတင်နေတာလေဒီမှာဒီလို F2 selection ပုံစံတန်းလေးဖြစ်သွားပါပြီလွတ်လိုက်မယ်ဆိုရင်တော့ new selection ပုံစံတန်းပဲဖြစ်ပါတယ်ဒါကတော့ shortcut နဲ့သုံးတာပါနှုတ်မယ်ဆိုရင်တော့ order ကိုဖိပြီးတော့နှုတ်ပါမယ်တကယ်လို့ထပ်တူညီနေတဲ့ selection ကိုလိုချင်နေဆိုရင်တော့ order shift ကိုဖိလိုက်မယ်ဆိုရင်ဒါထပ်တူညီတဲ့ selection ဖြစ်သွားပါပြီ။ဒါကတော့ keyboard ကနေပြီးတော့ဒီ shortcut key အနေနဲ့တုံးတာဖြစ်ပါတယ်။အဲ့တော့မတော်အခုဒီမှာ selection တစ်ခုဆွဲထားမယ်။သူ့ကိုအရင်ဖြည့်ချင်တယ် foreground color ဖြည့်ချင်တယ်ဆိုရင်ဒီမှာ foreground မှာမိမိနဲ့တက်တဲ့ color တစ်ခုကိုရေးလိုက်ပါ။အပေါ်ရောင်ဖြည့်မှာဖြစ်တဲ့အတွက်ကြောင့်မလို့မတော်အရှိမတင်ခဲ့တဲ့တင်ခင်းစာအတိုင်းပဲ order base page ကိုနှိပ်ရမှာဖြစ်ပါတယ်။အခုဒီမှာ selection နဲ့လုတ်ပြီးတော့အယောင်ဖြည့်တဲ့အခါမှာအနားသားတွေကတိကျနေပါတယ်။တကယ်လို့အနားသားတွေကိုဝေဝါးကျင်နေဆိုရင်တော့အမတို့ကဒီမှာ feather strap လေးမှလာသုံးရမှာဖြစ်ပါတယ်။ဒီ feather ပေါ်လေးမှာ mouse နဲ့ဖိပြီးတော့ feather ရေတွက်တွေကိုယူလို့ရသလိုဒီနားလေးမှာလည်းအိုင်ပုံတန်းလေးပေါ်လာပြီးဆိုရင် mouse နဲ့ဖိဆွဲပြီးတော့မိမိလိုချင်တဲ့ feather အရေတွက်ကိုရိုက်ထည့်လို့ရပါတယ်။သူကတော့ bezel အနေထားနဲ့တိုင်းတာပါတယ်။ဥမာ10လို့ရိုက်ထည့်မယ်ဆိုလို့ရှိရင်10 bezel စာဝါးသွားမှာဖြစ်ပါတယ်20ရိုက်ထည့်မယ်ဆိုလို့ရှိရင်ဒီအဆက်အပြောက်အတုံးလေး20စာဝါးသွားမှာဖြစ်ပါတယ်အခုအမက10စာရိုက်ထည့်ထားပါတယ်ပြီးရင် mouse နဲ့ဖိဆွဲပါမယ် order base page နဲ့အရင်ထည့်ကြည့်တဲ့အခါမှာအနားသားတွေက bezel 10တုံးစာဝါးနေတာဖြစ်ပါတယ်ပုံမှန်အတိုင်းပဲအတိအကျလိုချင်တယ်ဆိုရင်တော့ဒီနားလေးမှာပြန်လျှော့လို့ရသလိုဒီမှာလာပြီးတော့0ကိုပြန်ထားမယ်ဆိုလို့ရှိရင်လည်းဒါ feather ကိုမူရင်းအတိုင်းအတိအကျအပြတ်အသားပြန်ယူတာဖြစ်ပါတယ် order base page နဲ့အရောင်ထည့်တာဖြစ်ပါတယ်ဒီ feather ကတော့အနားသားတွေကိုယူတာဖြစ်ပါတယ် feather မှာ0ဆိုရင်အနားသားတွေကတိကျပြတ်သားနေပြီးတော့မိမိက bezel မှာ20လို့ထည့်ထားမယ်ဆိုလို့ရှိရင်ဒီအဆက်အပြောက်အတုံးနဲ့20စာဝါးမှာဖြစ်ပြီးတော့10လို့ရိုက်ထည့်ထားမယ်ဆိုရင်တော့အဆက်အပြောက်အတုံး10စာဝါးမှာဖြစ်ပါတယ်နောက်တစ်ခုကတော့ style ကိုပြပြခြင်းပါတယ်အခု style မှာမတို့က normal ကိုရွေးပြီးတော့အလုပ်လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့မိမိနှစ်သက်တဲ့selection ပုံစံအရွယ်အစားတွေကိုယူလို့ရပါတယ်။တကယ်လို့သာဒီ style ဆိုတဲ့နေရာလေးမှာအမက fit ratio ဆိုတာလေးကိုရွေးထားမယ်ဆိုပါတော့ဒီ ratio မှာ 1:2 ကိုရွေးလိုက်မယ်ဆိုလို့ရှိရင်မတို့ဆွဲလိုက်တဲ့အချိုးတွေအကုန်လုံးက1အချိုး2တွေဖြစ်နေမှာဖြစ်ပါတယ်။တကယ်လို့ဒီမှာမတို့ကအကျယ်ကို3 height ကို2လို့ရွေးချက်မယ်ဆိုလို့ရှိရင်မတို့ရဲ့ size ကဘယ် size မဆို 3:2 အချိုးဖြစ်နေမှာဖြစ်ပါတယ်။နောက်တစ်ခုကတော့ face size ပါ face size ကတော့တခါတည်းရွေးချယ်ထားရမှာဖြစ်ပါတယ်တကယ်လို့ဒီမှာ face size မှာ3လို့နှိပ်လိုက်မယ်ဆိုလို့ရှိရင်ကလစ်တစ်ချက်နှိပ်လိုက်တာနဲ့3လက်မအရွယ်အစား selection ကိုရမှာဖြစ်ပါတယ်တကယ်လို့ဒီမှာ inch မဟုတ်ပဲ bezel ဖြစ်နေတဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဒီ ruler bar မှာအစတည်းက right click နှိပ်ပြီးတော့ inch ကိုရွေးထားပေးပါဒါဆိုလို့ရှိရင်တော့ဒီမှာသူက inch နဲ့ပြမှာဖြစ်ပါတယ်တကယ်လို့ဒီ Photoshop program ကိုစပြီး run နေတော့ bezel နဲ့ယူထားမယ်ဆိုလို့ရှိရင်တော့အမတို့ဒီမှာသုံးတာတွေအကုန်လုံးက bezel တွေနဲ့ပြတ်တက်ပါတယ်ဒါကြောင့်မလို့ဒီမှာ right click နဲ့ပြီးတော့ insert ကိုယူထားပါဒါမှသာသူကဒီမှာ insert တွေနဲ့ပြမှာဖြစ်ပါတယ်အခုကတော့အမကပြောင်းပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ insert နဲ့ပြတာဖြစ်ပါတယ်အဲ့တော့ဒီမှာ5ဒီမှာ7လို့ရိုက်ထည့်လိုက်မယ်ဆိုရင်အမတို့ click တစ်ချက်နှိပ်လိုက်တာနဲ့ 5-7 site ကဒီမှာ selection ကဝင်သွားမှာဖြစ်ပါတယ်ပုံမှန်အားဖြင့်တော့မတို့ normal ကိုထားပြီးတော့ selection သုံးမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်ဒီမှာဒီ selection လေးရဲ့ဒီ2အကြောင်းရဲ့ကိုနားလည်ပါပြီနော်။နောက်တစ်ခုကဒီ selection group ထဲမှာဖြစ်နေတဲ့ eclipse market 2အကြောင်းကိုရှင်းပြခြင်းပါတယ်။ဒီမှာ၄ပုံစံ selection ပေးလို့ရတယ်လို့အမတို့စောင်းဝိုင်းပုံစံ selection ပေးမယ်ဆိုရင်တော့ဒီမှာ eclipse market 2နဲ့ selection ပေးမှာဖြစ်ပါတယ်။အဲတော့မှဒီပုံလေးကို selection ပေးမယ်ဆိုရင် mouse နဲ့ဖိဆွဲပါမယ်။သူ့ကိုလည်းမတို့အရှိကတင်ခင်းစာလိုပဲစောင်းဝိုင်းပုံစံအတီးကြလိုချင်တယ်ဆိုရင်ရှစ်နဲ့ဖိပြီးတော့ဆွဲမှာဖြစ်ပါတယ်။နေရာရွှေ့မယ်ဆိုရင်စပေပါလေးနဲ့ဖိပြီးတော့နေရာရွှေ့လို့ရတယ်လို့ပြီးတော့မှနေရာရွှေ့မယ်ဆိုရင်တော့ဒီအလယ်လေးရနေပြီးတော့ mouse နဲ့ဖိရွှေ့လို့ရမှာဖြစ်ပါတယ်။သူ့ရဲ့တင်ခေတာတွေအားလုံးအသုံးပြုပုံတွေကအတူတူပါပဲ။ဒီမှာ F2 selection, subtract from selection, insert with selection ဒါတွေကအသုံးပြုပုံအားလုံးအတူတူပါပဲဖြစ်ပါတယ်။ဒီမှာတခုထပ်ပြီးတော့တိုးလာတဲ့ ND အကြောင်းလေးကိုရှင်းပြခြင်းပါတယ်
ဒီကဲလို့ဒီလေးရပုံကံကိုမတော်ကလေးတောင်အတိအကျလိုချင်တဲ့ဟစ်စထရီပန်နယ်လေးကိုပြန်ယူပြီးတော့ဒီအပေါ်ဆုံးမှာမူရင်းပုံလေးကိုတစ်ချက်နှိပ်မယ်ဆိုရင်အခုလောက်ထားတဲ့လုပ်ငန်းလေးအားလုံးပြတ်သွားမှာဖြစ်ပါတယ်အခုဒီမှာမကစဝိုင်းပုံစံဆလက်ရှင်လေးကိုယူလိုက်မယ်ပြီးတော့ခါမှာမောက်စနက်ဖြည့်ဆွဲလိုက်မယ်စဝိုင်းပုံစံအတိအကျရအောင်လို့ရှစ်နဲ့ဖြည့်ဆွဲပါမယ်အရာဖြည့်ကြည့်
Pino, or I a best be ill, nay like bar. Selection Pamma swing, keep on a control to you, nay bar may. Through Nakui, another Naku, Shinji like bar. Auntie Emma Matheben is wet harry boy, another riga, Jenny Biro, Auntie Matheta Biro, sweet boy, another diga, Tommy Mapsi Barre, Tazamlo Maruga, another rigo, Tomo Biro, Genes Solution, or Auntie Ma, a Mathe Biro, another rigo, Matomo Boo, did I make a Jan Lugenes, or Auntie Ma, a Mapua Mapsi Barre, Lida Bongaro, Selection, Lida Peter de Jamlo, Dugaro, another riga, Tomo Nima Mapsi Barre, Jenny D. Stein Nigaro, Alunga, she machine needed the machine yagate. Rule solution, no, a lay ally, bezzer the rooms are selection baby up your barre. Do male, dimachine it. Think it ariga, she machine yagate, think it arine, the body iron to do babe, F2 selection, so in selection bow me, Setra found solution, selection or no me, in so with selection, so in, tadu need a selection or you map your barre. That solution, no, dimaki to cruelly selection, jango shimmy up your barbie.